mingla ba kamyar nobe mala liye ni nya si bwai ne covid 19 tadin rue ko tholin ne sat pe ma phit par de chano ga au thura ba yakhu 2020 pye ne akon ma yangon nai data ji twin ga che le ni bi du ta ya ya ga nong thi liye sit da a ya shi aw saung ywe pe ni de lo yangon nai win ji chou phit tu u phyo min tain ga byo ja lai par de November 3 ရက်နေ့က Yangon တိုင်းမော်ဘီမြို့နယ်ကရေကျော်နယ်ဝနချောင်းတအားခွဲယုံထိုင်းနိုင်ငံမြို့နယ်ကကျူရောနယ်တက်တဲ့တအားခွဲယုံဖုံပွဲတွေမှာယခုလိုပြောကြားခဲ့တာဖြစ်ပါတယ်။လျှက်စစ်တအားရရှိတဲ့ပြည်သူတွေဟာလူမှုရေးစီးပွားရေးကျန်းမာရေးပညာရေးကဏ္ဍတွေထပ်မံတိုးတက်လာမယ်လို့ဦးဖြိုးမင်းသိန်းကပြောပါတယ်။ Yangon တိုင်းအစိုးရအနေနဲ့လျှက်စစ်နဲ့စွမ်းအင်ဝင်ကြီးဌာနနဲ့ပူးပေါင်းက2016ခုနှစ်မှာကျွေးရပေါင်း1085ရွာ2018-2019ဘဏ္ဍာနှစ်မှာ269ရွာနဲ့2019-2020ဘဏ္ဍာနှစ်မှာကျွေးရပေါင်း496ရွာအထိလျှက်စစ်တအားရရှိအောင်ဆောင်ရွက်ခဲ့တာကြောင့်ကျေးလက်နေပြည်သူ84ရာခိုင်နှုန်းထိလျှက်စစ်တာအသုံးဆွဲလာနိုင်ခဲ့ပြီးကျန်ရှိတဲ့ကြေးရွာ355ရွာကို2020-2021ဘဏ္ဍာနှစ်မှာလျှက်စစ်တာရရှိအောင်ဆောင်ရွက်ပေးသွားမှာဖြစ်တယ်လို့သိရှိရပါတယ်။လျှက်စစ်တာစီမံရေးဦးစီးဌာနရဲ့ထုတ်ပြန်ချက်မှာတော့မန္တလေးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီးနဲ့နေပြည်တော်ကောင်စီနယ်မြေတို့ကကြေးရွာတွေဟာတနိုင်ငံလုံးအတိုင်းအတာနဲ့လျှက်စစ်မီအများဆုံးရရှိထားကြပြီးရှမ်းပြည်နယ်ကကြေးရွာပေါင်း9000ကျော်ကတော့ယနေ့ချိန်ထိလျှက်စစ်မီမရရှိသေးဘူးလို့ဖော်ပြထားပါတယ်။ယခုမြန်မာနိုင်ငံအနေနဲ့နိုင်ငံလျက်စစ်တာလိုအပ်ချက်ရဲ့90ရာခိုင်နှုန်းကိုရေအားလျက်စစ်နဲ့ကျန်90ရာခိုင်နှုန်းကိုတော့တဘာဝတံငွေကနေထုတ်ယူအသုံးပြုနေရပြီးလျက်စစ်တာလိုအပ်ချက်ဟာနှစ်စဉ်15ရာခိုင်နှုန်းကနေ19ရာခိုင်နှုန်းထိတိုးတက်လျက်ရှိတယ်လို့လျက်စစ်နဲ့စွမ်းအင်ဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးဝင်းခိုင်ကပြောကြားပူပါတယ်။ဒါကြောင့်လျက်စစ်နဲ့စွမ်းအင်ဝန်ကြီးဌာနအနေနဲ့တနိုင်ငံလုံးလျက်စစ်တာလိုအပ်ချက်ရဲ့95ရာခိုင်နှုန်းကိုသာတအားဖြန့်ဖြူးပေးလျက်ရှိပြီး2025ခုနှစ်မှာလျက်စစ်တာအား85ရာခိုင်နှုန်းထိဖြန့်ဖြူးပေးနိုင်အောင်စီစဉ်ဆောင်ရွက်နေတယ်လို့သိရှိရပါတယ်။တပည့်ရေကရောင်းဝယ်သူတွေရဲ့အားကိုးရာဖြစ်တဲ့ရန်ကုန်တိုင်းဒေသကြီးအတွင်းကရင်ရောင်းဝယ်ရေးစခန်းတွေကိုပြန်လည်ဖွင့်လှစ်နေပေမဲ့အရောင်းဝယ်ပြုလုပ်ကြမဲ့မော်တော်ယာဉ်တွေလာရောက်မှုနှေးပါနေလို့တပည့်ရေကားစီးကွက်ဟာအေးဆက်နေစေဖြစ်တယ်လို့လှိုင်းရင်ရောင်းဝယ်ရေးစခန်းကအတွင်းရင်မှုဥက္ကမောင်စော်က BETV Business ကိုပြောပါတယ်။လက်ရှိချိန်မှာ COVID-19 ကရောဂါကာလဖြစ်တာကြောင့်ကားရောင်းစင်တာတွေစီကနေအွန်လိုင်းကနေတဆင့်ချိတ်ဆက်ရောင်းဝယ်မှုအချို့သာရှိနေပြီးကာယောဂအခြေအနေကိုအတန်အသင့်ထိန်းချုပ်နိုင်ပြီးဆိုရင်တော့တပည့်ရေကားစီးကွက်ဟာအနည်းငယ်ဥမော့လာနိုင်တယ်လို့ဥက္ကမောင်စော်ကအခုလိုသုံးသပ်ထားပါတယ်။ကားရောင်းဝယ်ရလောလောဆယ်ကတော့အဆင်ပြေဘူးကညီပါလေးလူမလည်းတိတ်အပြင်းမထွက်ကြတော့အခု still နေရာပြန်မဖြေသေးဘူးနေရီကလည်းပြန်ပြီးတော့မဖွင့်သေးဘူးဆိုတော့ရောင်းဝယ်ရတော့လောဆယ်တော့ဘာမှလုပ်မရသေးဘူးပေါ့သူကလိုင်းပေါ်ကတော့ never ရောင်းကြတာဒါပဲရှိပါတယ်ရင်းနှီးစခန်းနေရာမပိတ်ဘူးဖွင့်ထားတယ်ဒါပေမဲ့လူတွေကမလာတာပေါ့အခုလက်ရှိဟိုယောဂပိုးလေးပါနေကြောက်နေလက်ရှိရောင်းဝယ်ရတော့ရောင်းဝယ်မဖြစ်ဘူးပေါ့ပုံမှန်မသွားသေးဘူးပြောတာတချို့ show room တွေပါလေကနည်းနည်းကချိတ်ဆက်ပြီးတော့ဒီလိုပဲ line ကချိတ်ဆက်ပြီးဖွင့်ကြတာတော့ဒါမျိုးလေးတွေပဲရှိဟိုရင်းနှီးစခန်းစခန်းနေမှာလဲကားတွေကလည်းတိတ်လာမထိုးသေးဘူးလေလက်ရှိနိုင်ငံစီးပွားရေးရဲ့နောက်အစိုးရဖြည့်လျှော့မှာရဲ့အဲ့တစ်ချက်ပေါ့အဲ့ပေါ်မူတည်တာပေါ့ဒီရောင်းဒီရောင်းစည်းကွက်ကြတော့နေတွေပါတွေကအများဆုံးလာတယ်လေနေတွေကအခုသွားလာတွေကလက်ရှိကပိတ်ထားတော့တိတ်မလွယ်ဘူးဖြစ်သွားတော့အားစည်းကွက်ကတော့အခု၄၅၆လအတွင်းတော့လောတယ်ဖြစ်နေရပေါ့လောတယ်၄၅၃လချမ်းမြင်ထားလိုက်ပေါ့၃လချမ်းမြင်လောက်ကကားရောင်းဝယ်ကတော်တော်လေးရက်သွားတယ်လေရက်သွားတော့ဒီလိုအပ်တဲ့လူတွေကတော့ဖွင့်ပြီဆိုတော့လာလို့ဝယ်ရမှာပဲရောင်းဝယ်တော့ပြန်ပြီးတော့အဆင်ပြေမယ်လို့ထင်တယ်လက်လောကတော့ဒီကျန်းမာရေးကြောင့်ဘာမှတော့ထူထူပြောလို့မကောင်းသေးဘူးဟိုစည်းကွက်ရောင်းဘာမှပြောလို့မဖြစ်သေးဘူးကျန်းမာရေးအခြေအနေကအဓိကပဲလေအခုကားစည်းကွက်ကြတော့ကားစည်းကွက်ကလည်းနည်းနည်းတော့ကြောက်အောင်မောင်းလေအိုင်တော့အိုင်ဆိုနိုင်ငံဝန်ထမ်းတွေရဲ့ကားစီးကွက်ကသူကပေးတော့ပေးမယ်ဒါပေမဲ့အခွန်နှုန်းသားတွေကဘယ်လိုပုံစံဆိုတာယတိပြည့်မချထားသေးဘူးလေအိုက်ကောမူတည်ပြီးတော့ကားစီးကွက်ကတော့အပြောင်းလဲရှိလာမှာပေါ့ပြည်ထောင်နိုင်ငံဆိုရဟာမြန်မာနိုင်ငံကထွက်ရှိတဲ့ပြောင်းမှုစိတ်ပြောင်းတင်သွင်းမှုကိုဘိန်းစားတို့သိနေအဖြစ်သတ်မှတ်ပြီးတရားဝင်တင်သွင်းခွင့်လိုင်စင်သွင်းကုန်ပါမစ်တွေကိုထုတ်ပေးထားတယ်လို့မူဆယ်ခြေဆိုင်ကုန်တဲ့တူဖြစ်တဲ့မူဆယ်စံစဘာကုန်စည်တိုင်းဒုတိယဥက္ကဋ္ဌဦးမင်းသိန်းက BETV Business ကိုပြောပါတယ်ရခိုင်ကဆိုရင်ပြောင်းတင်ဖို့ရောင်းချမှုကိုတရုတ်အစိုးရကနိုင်ငံအတွင်းမှာတရားမဝင်တင်ဖို့ရောင်းချတဲ့ကုန်စည်ဖြစ်တင်းတင်းကြပ်ကြပ်ထိန်းချုပ်ကန့်သတ်ခဲ့ပေမဲ့လက်ရှိတရုတ်နိုင်ငံမှာရာသီဥတုဖောက်ပြန်မှုကြောင့်လေယာထွက်ကုန်တွေအထွက်နှုန်းလျော့နည်းလာလို့ယခုလိုပြောင်းကိုတိုးမြင့်ဝယ်ယူဖို့စီစဉ်နေခြင်းဖြစ်တယ်လို့ဦးမင်းသိန်းကပြောပါတယ်သာမတော့2019 2020မှာလည်းချပြီးတယ်ကြောင်းတော့ဒီနေ့လောလောဆယ်ဘိန်းအစားတို့ပါမင်းဆိုပြီးတော့လောလောဆယ်ချပြီးသားတယ်2020ရဲ့မှာအဲ့နောက်ပိုင်း2021ကြာပြီရှင်ရောကြောင်းတော့သိန်းကုန်အစားတို့ပြည့်စုံဖြစ်သွားတော့ပါမင်းချပြီးတယ်လောလောဆယ်ပြောရမယ်ဆိုတော့ဆောင်းတဲ့တရားကိုသွားလို့ရတယ်ကြောင်းတော့အနေချင်းတရားကိုသွားလို့ရတယ်
ถ้าเราไม่ได้ตัวเราจะเจ้าว่าเราเน้นเน้นเลยถ้าเราไม่เอาลูกก็ความไม่ชอบไปกันเลยมาดูถ้าเราไปกองเลยสิเดี๋ยวก็มาเลยปีนี้ว่าเราคบกันคบว่าตัวเลยยกเยอะพังเลยอาจจะที่จะส่งตรงเลยตัวแกน่ะชินดีอู้ดูเตรียมไว้ก่อนเหรอดูนักเตะเลยจะบาดเจ็บคนนี้ก็คงไม่ได้ทำอะไรก็คงไม่ได้เดี๋ยวก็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 เดี๋
ที่เดียวนี่อาจจะเนี่ยเนี่ยงานช่วยสุดท้ายนะที่เจ้าเจ้าจะอย่างคู่บ้านกว่าคู่บ้านกว่าตายนะตาพันนะคู่บ้านกว่าเป็นเด็กคู่บ้านมันเนี่ยจ้าเนี่ยจ้าต้องเยียดยาสอนสอนมีเรื่องที่เจ้าเนี่ยคู่พันพันเนี่ยเป็นลงว่าลงว่ามาตัวแต่เราคิดว่าเนี่ยวันนั้นเราที่อยู่กันเนี่ยมีอะไรที่เราได้จากตัวเนี่ยมีอะไรได้กูตัวเลยดูยาเลยไอ้บูชาเราที่อยู่กันเราเจ้าของเราไงมึงเราไม่ใช่เดียวเราพูดไม่ได้สาวนั่นตัวตรงนั้นเราพูดไม่ได้สา
เจ้าว่าตะไลขาซาบ่ซาတော့ดูซาတယ်မုတ်ဒီလိုက်လုတ်တယ်အဲလုံငန်းလုံးလုတ်တယ်ပြီးတော့ဆန်ဘောပြောင်းသူလုတယ်ဘာနောက်ကအဲပြင်းနာမှာလည်းတိုက်ဖုံးမှုနိုင်ဝင်သွားတဲ့အတွက်ညောပြင်းနာဆန်လာလိမ့်တယ်ပြုတ်ပြီဟိုတို့ပြီမနာနိုင်လို့ပြင်းနာဆန်တယ်ဒါကြောင့်ပြုတ်ပြီရနေတော့ဗမာပြည်ကဆန်ဦးတဲ့ညောရတွင်းတယ်ညောင်းနဲ့အမြောင်များတွင်းနေတယ်တော့ကြားထားပါတယ်ဗျာအဲဒီနေ့ကဆန်
อาชัดตะกันนี่ตอกไปตอกมาชาเมนตอกไปตอกไปอย่างนี้เนาะว่าดีกว่าไปซะเนาะงาบริยานี่ตะเช่นไอ้นั่นน่ะบ้าละกูจ้ะรอไอ้นั่นน่ะบ่าสีก็ละอันนี้ละสีก็ละตาจิ๋นกูจ้ะละช้ําเหมี่ยวซัวละสีจะนี้นี้ซะรอสีสิก็ชื้นน่ะสีตัวเปียงไม่ได้ไม่ฟังไม่ถั่วเลยเออเจ้าตลอดนี่ไล่นี่จ้องมาละไอ้ตัวเปียงมาละเดี๋ยวอยู่ตั้วบ่ตัวสนิทเป็นมาบ่าละดุขาบ่าละครับอ่ะสีก็ละก้าวละนี้สีก็ละไม่ตุ๋นน่ะแต่เลยสวย
ก็ยาวเหยียดเลยล้อเสียอารมณ์เสียงเปลี่ยนกว่าเนี่ยอะไรเนี่ยมาเลยชาไปเลยเจ้าเราดีไหมล้อเสียไปสารุปามิสุนีเราเนาะอ่ะนี่ก็มึงอะไรทุเรศเลยเออคงจะเดียวว่าเดี๋ยวยงฟันเดียวก็เลี้ยงเป็นมึงไงเราจะพูดมันทำไม COVID-19 ကာလအသွာလာကန်သတ်မှုတွေပြုလုပ်ထားချိန်မှာအစိုးရရဲ့တင်တာတင်သွင်းခြင်းကိုလူကိုယ်တိုင်တွားရောက်ဆောင်ရွက်ရမယ်ဆိုတဲ့အသမှတ်ချက်ကြောင့်စောက်လို့ရေလုပ်ငန်းရှင်တွေအနေနဲ့အခက်အခဲကြုံတွေ့နေရတယ်လို့မြန်မာနိုင်ငံစောက်လို့ရေးဆိုင်ရာလုပ်ငန်းရှင်များအသင်းချုပ်အထွေထွေတွင်းမှုချုပ်ဦးမျိုးမြင့်က BETV Business ကိုပြောပါတယ်အစိုးရအနေနဲ့တင်တာအပိသက်ဆောင်ရွက်ရမယ်ကာလကိုဒီဇင်ဘာလမှာအပိသက်ဆောင်ရွက်ရမယ်ဆိုတဲ့ကန့်သတ်ချက်တွေကိုထုတ်ပြန်ထားပြီးကွင်းစင်းထောက်ခံချက်ရယူခြင်းသတ်မှတ်ထားတဲ့ဘဏ်တွေမှသာငွေသွင်းရခြင်းစတဲ့သတ်မှတ်ချက်တွေဟာလုပ်ငန်းရှင်တွေအတွက်အခက်အခဲဖြစ်ပေါ်စေတယ်လို့ဦးမျိုးမြင့်ကပြောပါတယ် ကျွန်တော်တို့တင်တာတွေပေါ့နော်တင်းညာကိုခေါ်တာရရဆက်ဆက်ကိုခေါ်တာတင်တာခေါ်တာကျိုးသွားတယ်အလောက်ကင်ခွင်လန်းနဲ့များတယ်ဟလာပြီးခဲ့တဲ့လွတ်တော်မှာလဲသုံးဆက်ထားတာတည်တယ်ဒီစင်မှာသုံးဆက်တရမှာစာချုပ်ချွန်ဒါမနစ်ကတည်းကအကျုံးဝင်လာဒါမနစ်ကလဲတချို့လုပ်တယ်ဆိုရင်ဟလာ၆ချက်တိုက်ဆောက်တာကိုစက်တင်မေလလောက်မှကျွန်တော်တို့ဂျွန်လောက်မှဒီကိုဗစ်ကာလမှကျွန်တော်တို့အခုအခုနှစ်ထဲ
me. Tapi kan, no sora, pemain Cina tu jangan orang curi tuan. Aku lu dah ingat dia ni, tukun aku tuan mian lam mian. Pertama tercakap dia kau kuen sen tau kan ye juga. Mau kuen sen mu, jangan zakai mah tuan dia ni. Zakai kuen sen lu mami yar. Mandali tuan ni, mandali tuan lu mami yar. Mui tuan tu yang me tau. Tuan kata cakap desi ha. Tuan ni mah siwa ibah me tuan me. Ni mah tiba ibah ni tu, no jangan orang online ni. Kalau mui tuan lu yang kau yang me. Tahun tuan tiba me sami sen lu dek ha mah. Kau lu gan me si, kekeh desi de. Sambil ni mau no. Di di hal ini tu, nengen tu bagaian ni biro. Masa lalu ye, di sana ye cijam kom di ni nih. Ha, minu tenaria lo, kau jen lah kau, wah temi ye. Penalaran ni mah, la aku telah pi mesan, telah tung la sambil pi lagi di kobe aja mah be, u temi ye. La dahamu le di, alu ni le di lo pi lagi no senji lah. Wah, nyai kau le. Kau ni ni ale yau muda nai ni, dua macam tu ini ni aria yau muda nai ni. Kena biro fangnuah we bulan, kekai pi dah mula pi dek kama. ตัวเขาเลี้ยวแค่เขี้ยบใช่ป่ะแต่ในปีนี้ตะคุณตะคุณจอดามูคุณเนี่ยจะน้องสาวลุยลงงานเชียงมาเต้นซีเวมาก็เช่นปีนี้ตัวก็เช่นปีนี้มาเนี่ยมูเนี่ยส่วนตุ้มยูเนี่ยใช่ไหมครับดูแล้วมาตัวมีตัวลุไม่ยาวตัวแต่ยังไอ้ยามไอ้ตัวอันสูงไอ้มาเนี่ยแม่ถ้าจะน้องตัวในปีนี้ตะคุณจอดามูตัวตัวปีนี้เรื่องตัวเลวกันเนี่ยแค่เดียวสิยาวเนาะน้าตะคุณอาจารย์ว่าตัวตัวปีนี้เรื่องมาแบบดีเทนอะไรขอเรื่อยด้วย ภาพเช่นนี้ส่วนใหญ่แต่แกลงงานจริงๆแต่แกไอ้ตายเนี่ยปีเนี่ยมาดีลงงานอยู่เลยฮัลโหลมาลงไหนเนี่ยลุยเชีย
ละยีตุยนี่นึกจ๋าล่ะจันเนี่ยปฏิบัติน่ะสิเนาะดายเนี่ยปีเนี่ยตะคู่มาลงงานอย่างเงี้ยหรือลงงานเสียเนี่ยมั้ยจันเนี่ยดายเนี่ยปีเนี่ยเนี่ยลงงานเสียเนี่ยมั้ยอลุเนี่ยมั้ยส่วนอลุกันยาสิมีจ๋าตามกันแหละอักแค่ๆนี่ขึ้นไหลน่ะวะเนาะอูดีดีกาลอ่ะတော့ကျွန်တော်တို့အတင်ကတော့ဒါတင်တာကိုလဲဟိုတက်နိုင်မြောက်ရွှေ့ပြီးစာတင်မှုတော့ရှိပါတယ်ခင် BETV Business ကတင်ဆက်ပေးခဲ့တဲ့သတင်းတွေကိုကြည့်ရှုခဲ့ကြတဲ့ပရိသတ်များကိုကျေးဇူးအထူးပဲတင်ရှိပါရစေ။နောက်ဆုံးရစီးပွားရေးသတင်းတွေနဲ့ COVID-19 သတင်းတွေကို BETV Facebook စာမျက်နှာ YouTube Channel နဲ့ www.BETVbusiness.com တို့မှာနေစဉ်ဝင်ရောက်ကြည့်ရှုနိုင်ပါတယ်ခင်ဗျာ။မြန်မာပြည်သူပြည်သားအပေါင်းကိုရိုနာဗိုင်းရပ်စ်ကဆိုးရံကနေကင်းကျင်းကြပါစေလို့ဆုတောင်းမြတ်တာပို့သားပေးလိုက်ရပါတယ်ခင်ဗျာ။